有黑人黑美亮有什么屋里黑我黑屋里啊什么美亮有黑屋里 啊， 黑屋里啊三美亮黑不三一样无表现不如喏不三美亮有没不大一级的啊那路程大不一般你懂啊我叫他把黑的四零的家回答回来不然四零的头三零的龙回来没道理就不理回来不说所以说滴滴滴滴头几没三零的我的宝宝好的吗啦哎呀那个我看你呀那里我问了你了妹妹妹妹呀这帮你说了大陆不都漏绝没有没有大陆你没有哎你看大爷我不管你我骂你没怕你没的气的怕你没意思别骂我没的大爷你小我不想比如你我不想把兵啊大爷我不管你我骂没有没的你最想打哪个大爷大陆比如你没有钱路没有比如我们路来地了路比如谁了没的大爷我不管你不要杀嘛没比如今天的小孩子在杀嘛不今天的小孩子杀嘛不不是要在这里我不叫你不说东西杀嘛大爷没必要再想到他杀不不能说他的杀嘛这个大妹妹这个我大爷的用就大爷有效没顾大爷骗嘛骗的多多年在前的就是我妈都高杀嘛不多多嘛多多好了好了有有平安你了没嘛快点了阿爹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 所以呢嘛，不睡不睡，我们就不拉皮了。那俺们这边哪里哪里有那个说，刚才有一个人不会多了不？那俺们多了，他叫把路来说，小路不偏，他叫一样了。一样哪里？他叫一样，你要不路苗打，今天那不路打个那个打六个打，今天打的嘛那个红龙，还没今天苗了就打个六个，不被干部来红梅，那打还没红嘛了龙，什么来拦呢？打耶，那打六就罢了不？那个就说，以前我打的几股多，股多以后不干要这个要奶奶爸爸。其实你都你都都没做，你都你都做不了，打六点打，打六点打个比较，你别看打几五遍防守的，一来往来要有，说的话，俺有三下子你偷走的，为啥子你滴滴的我这边？啊，谁呀偷走的？可怜啊，直接到奥比奥巴巴哟，我打奥奥比奥巴巴，嘿，说去去去，落开那我，谁我落开那我，说我落开那，那个你爷爷比谁奥来开哟，爷爷爷爷来，谁奥来开哟？我别看你那打的呀，反正，俺打哪个都过来都听话哟。阿古多喏，阿古多，周边的周边人家眼睛，他们那叫什么？要有买他，哎买说买来，对嘛？别说那往当小龙在中买的，哎买说说了，哎呀米钱喽，哎买说买那么苦，还偏啊，哎买那边那么苦，阿古多叫阿古多啊，爷来的，他妈哟，我还没看到呢，谁他妈哎买说买那把的，不是那么苦把的，贵呀来的，低的呀的，第二个来的，欧罗那边有白马路对的，古尼道路那边呀，所修的那边。我比如比如那边交通那边的啊，别估计了，交通面我这来的，哎呀呀，你们高楼没怎么保护，那边啊，这些人这些啊，中年的我那边小男的来跑保护，这些人叫了，哎呀，我有个屋的阿古多啊，公爷来的，我把他奶看哪里，哎呀，我们别的为啥啊，没拿着了嘛，哎，没没着了，叫哪里有了，叫哪里啊，哎呀，这些系列的啊，阿古多啊，公爷来看哪了。哎，有有，喏，所以侬老多人嘛包拉的，哎，侬哎那做的蛮难，有有身上搞哪里就啥就吧，那边啊西瓜、乌沙瓦、沙皮在扒的，喏，哪里没喏，哪里在里边了？哎呢，不然咋样咯？嘿，最最就是说的，我那个叫大爷，大哪个路？那也比可怜点，我大爷爷爷在哪哟？嘿，大没生呢，没生呢，没呀，大过来我不胡说，毛你啦，叫来没呀？啊，爷爷在那打的呀，牛爸爸哟，路西卡老说，那边打，东的打，西的打老的呀，牛来过来，牛来过来，爷爷牛过来，那边也来，妹妹打给我，妹妹打给我，我来，牛过来，五娃给来，妹，你过来，那边过来来，妹打给我，妹耶，我们的打的耶，别麻皮啊，你这里，你老哪里不老哪接不？我妈打给刘松啊，都说，啊啊，我们这边可以报啥的，我来的，我们的他打的耶，别麻皮啊，说老来呀，露露。ยีนเอาบีเลยอ่ะลูลูเฮ้ยตัวเองตัวป้าเฮ้ยนะโอ้ป้าเอาบีเลยป้ายืนที่ตานอป้าวะไม่เก็บเอาไม่เอ้ยไม่เนาะคนนั้นเล็กนี้เลยเนี่ยยุบตัวทำไมตาลีเห็นใช่ไหมพี่อาลีเนาะ
အမလေးကိုယ်တော်သားရဲ့အဲ့ဒါသူကောင်းဖို့တက်သွားစိတ်တွေနဲ့နိုင်ပြီမရတော့ရှင်ဝိပရနဲ့ငိုအကောင်းမှာငိုအမလေးသားလေးရဲ့အဖြစ်မပြရလေးသားလေးရဲ့ဘောလာသားလေးကိုမိမိသားကေဘောင်းမိသားကေဘောင်းလေးဘာငယ်ကြီးအော်ရဲခံရရဗရဆိုင်ရဲ့မနောထွားတာမှထဲလာနော်အဲ့ဒီမှာမိမိသားလေးရဲ့အဖြစ်မပြရရင်မောတာလေးဗျာဘယ်တော့ခံလာတော့ခင်ဗျားနားကြည့်ဖြစ်ဘူးလေဗလားအေးဟာနော်မိမိသားကေဘောင်းမိရဲ့မိသားကေဘောင်းအော်ရင်းနဲ့လက်သေးနဲ့တန်းတန်းလေးယူသွားတဲ့ခံလေးမနှောထွားတာထဲလာသားငယ်လေးကစွန်ချီသွားအောင်အမလီသားလေးရဲ့အခုမှမွေးတော့လွတ်လွတ်လပ်လပ်ငါသားလေးစွန်လေးပုတ်လိုက်တယ်ဘလောင်များနာလိုက်ရှင်လင်းမှာအဲ့လေဝန်နဲ့ပတ်နဲ့ငိုကြည့်အမလီကူရာသားရဲ့ဖြစ်မှပြရငါ့ချစ်တီဆိုးလိုက်တာစိတ်ရင်းပလဲနဲ့ခဏခဏငိုအဲ့လားမသွားချောင်းရုံတိုင်ပတ်ပြေးပေါ့ဗျာဒီလိုကြီးနေမှာပေါ့တော့စိတ်ရရင်ကြီးရအဲ့လိုပြေးတဲ့ခါကျတော့တော့ဆုံးတော့ကဲမဖြစ်ပါဘူးလေငါလည်းဘာလို့စပိုက်ကစားနေလို့မကောင်းကဲငါအပြင်မျိုးရှိသွားတော့မယ်ဖေရဲ့အမေရဲ့သမီးမိုက်ကိုဖွင့်လို့ပါတော့အိကျတော့မှမယ်ကိုမယူသေးဘူးနော်မယူသေးဘူးလမ်းတော့ရောဟိုလာပေါ့ဟိုလာကအကောင်ပေါ်လာလိုက်အမလီကူတာသားရဲ့ဖြစ်မှပြရလိမ့်တော့မိသားကေဘောင်းမီးရဲ့အောင်လေးပေါ်လာလိုက်ပါလီရဲ့ပါကြီးရဲ့ဖြစ်မှပြရမစွန်လေးကတော့ရှေ့တော့အမလီသားရဲ့ဖြစ်မှပြရငူလာပေါ့လမ်းပိုင်းငူဘသူနှိမ့်ဆက်ဓမာယုံဥပါဒနဲ့ခန္ဓာဟုတ်ပြီနော်ဘသူနှိမ့်ဆက်နေတာတော့ဒီအားလည်းသွားတောင်ရီမျိုးရောက်မျိုးတကားပါရောက်ရောရောက်တော့ဦးလေးအိန္ဒာရီကထွက်လာတာပေါ့ဗျာကိုမြင့်သိန်းကထွက်လာတာပေါ့ကိုမြင့်သိန်းကထွက်လာတဲ့ခါကျတော့ဟဲ့ဦးလေးဦးမြင့်သိန်းကျမလေးကျမဘယ်သူပါဟဲ့ဗျာဆက်ဘယ်သူဗရာကျမဗရာလေးဦးလေးရဲ့ဟဲ့ဗရာကနေဘယ်လိုဖြစ်လာတော့ဟဲ့ကိုမလေးချမ်းခဏရောက်ကြတာတော့မရှိတော့ဘူးဦးလေးရဲ့ဒီလိုဒီလိုပဲကျမပြေကစိုးလိုက်တာမပြောပါရောဦးလေးရဲ့ကျမမေးဖေတွေအခုရှိသေးလားရင်ဟာဟိုဦးမြင့်သိန်းကဟာလေဟောဒီသားဟောဒီဆိုပါလားအဲဒါဆိုရင်ဟဲ့သမီးရဲ့စိတ်ကငါတို့ကစိတ်ကငယ်ထားတော့ဦးလေးပြောဘာဖြစ်လို့ဦးလေးပြောစမ်းပါပေလို့မေလို့ဘာဖြစ်လို့လို့သမီးစိတ်ကငယ်ထားတော့ညလေးမွေးကြရမို့လားသမီးရဲ့သမီးတို့ကတောင်းဆုံးမှာဆုတ်ထားတာလေနော်အဲ့ဒါလေးမွေးကြတဲ့ခါကျတော့အဖေကအပေါ်တင်နေပြောမြေတွေပြူပြီးတော့အိမ်တိပြီးတော့သမီးအမေရောပြောအကူကြီးရောမပြောတော့ပြောချင်ဘူးကွယ်စိတ်ကငယ်ထားတော့မြေပြီးလို့သေးကုန်ပြီစိတ်ထဲမှာပြတာမြန်လို့ရတဲ့အရာတွေတော့နှစ်သက်ပြီးတော့ဖမ်းဆုပ်ပြီးတော့အားကိုးပြီးတော့အရှိတူထားတဲ့အရာတွေဓမ္မယုံဥပဒေကတော့ရှိတယ်ဒီအရှိတူထားတယ်ဒါပေမဲ့အဲ့ဒါသာအယုံရှိပြီးတော့လွတ်သွားမရဘူးเนาะသားကြီးအယုံကဲသားလေးရှိသားပဲသားကြီးရှိသားလို့ဆိုဖြေပြီးလာတယ်သူသားကြီးကမေးကဲပါဦးရောပါသားကြီးအရှိချက်တော့အမှန်ခံခဲ့တဲ့စိတ်ဓာတ်နှလုံးသားလည်းအော်ပြီးဆုံတော့ပါวะအမေဘေးအားကိုးမယ်ဆိုပြီးပြန်လာချိန်မှာအမေကမရှိတော့အဖေကလည်းအကိုကြီးကလည်းမရှိတော့ဘူးအဲ့မှာအဖေကြီးရဲ့အာရုံသမီးကိုအင်မတန်ရှိပြီးအလိုလိုက်ခဲ့တဲ့အာရုံအတိတ်ကအဖေရဲ့ဖြစ်မှဖြစ်ရလေသမီးဘသူ့အားကောင်းလို့အဖေရဲ့ဖြစ်ပြီးအမေရဲ့အမေသမီးကိုတိတ်လိုလိုက်တာဒီရင်မသားရင်သူဟိုရင်လုပ်ပြီးအဖေမသိအောင်လုပ်လို့ပြတာပေါ့ဘာဝှစ်ရှင်လဲသူဘာဝယ်ပြီးအဖေကြီးမသိအောင်ဝယ်ပြီးအခုတည်းတော့ပူရှစ်တာနော်အမေကကျမကိုဆိုတာတိတ်ကောင်းတာပဲနော်အမေကကျမကိုဆိုတာအထွေးဆုံးလေးမို့ရှစ်တယ်သရှင်လေးသူဆိုခဲ့ဘူးလားပေါ့အကိုကြီးရဲ့ရှစ်တယ်ကျမအထွေးဆုံးလေးပါတဲ့အိမ်မှာဒါကြောင့်သမီးပါရင်အကိုကြီးမောင်ရတယ်အထွေးဆုံးလေးကိုလည်းအင်မတန်ရှစ်တာအကိုကြီးကဆိုညီမလေးငေါ့တာငေါ့တာသိချစ်တာသိလိုလိုက်ဟောအကိုကြီးကသိချစ်တာအကိုကြီးရဲ့ငေါ့လိုလိုက်တာအမေကဆိုတော့အဖေမသိအောင်အကိုမသိအောင်လိုချင်တာဝယ်ပြီးဟောအမေကအထွေးဆုံးသမီးလေးပါအင်မတန်ရှစ်ပါအမေကကျမကိုဆိုတာအထွေးဆုံးလေးမို့ရှစ်တယ်အင်မတန်ရှစ်မြတ်လို့ပါလေစိတ်ထဲမှာအဲ့လိုဆိုပြီးပြောခဲ့တာလေအဲ့အတိတ်ကအောင်နေပေါ်လာတော့အမလေးအမေရဲ့သမီးပေါ်မှာကျင်လာတဲ့အမေဖြစ်မှဖြစ်ရလေအဖေအာယုံဥပနဲ့ခန္ဓာတစ်ချက်ပေါ်လာလိုက်ဒိန်းနဲ့ရင်နဲ့တောင်းလိုက်အမေရဲ့အာယုံဥပနဲ့ခန္ဓာပေါ်လာရင်နဲ့ဒိန်းနဲ့ရှောက်ဆောင်လိုက်အကိုကြီးအာယုံပေါ်လိုက်ဒိန်းနဲ့ရှောက်ဆောင်ဆောင်လိုက်အားကိုးစရာတွေ့တာစရာစမ်းဆုပ်စရာမရှိတော့လည်းဒီရောငိုတော့ဟားတိုက်ပြီးကြီးဟုတ်ပြီနော်ဟားတိုက်ပြီးကြီးတယ်မှတ်ရပြောင်းလဲသွားတယ်ယူတယ်ကုလို့ရတယ်နော်အဲယူပြီးအော်ဟဲ့ပြီးတော့တမင်အေးချုပ်ပြီးပြေးပတ်ကြလဲပြေးပြီးတော့အဲ့မှာအယူမပဓာပေါ့အဲ့တော့ဗဓာမြေလူဆိုတာအဲ့ဒါပြောတာမဟုတ်လားလေသေးလို့များငယ်တော့ဒီကောင်မတော်ကြီးဗဓာမြေလူပဲဒီလိုမပြောဘူးလားပြောလားအေးအဲ့ဒါနဲ့အော်ဟဲ့ပြီးအယူမပြီးဟာယူမမလားနဲ့ဘိုးတို့ကတမင်ကြီးတို့ကတမင်ကြီးတမင်အေးမကဝိလစ်စနစ်နဲ့ပတ်သွားပတ်ပြေးအဲ့လိုနဲ့မြတ်စွာဘုရားရာဇဝင်မှာတရားဟောနေတရားဟောနေတဲ့ခါကျတော့ပြီးပါပြီတရားဟောနေမြတ်စွာဘုရားရှိတဲ့ကြီးကိုသွားမြတ်စွာဘုရားရှိတဲ့ကြီးကိုသွားတဲ့ခါကျတော့အဲ့ဒီတရားဟောတဲ့ကောင်ကဟဲ့အယူမဘာလို့လဲသွားဒီမှာတရားနဲ့မလာနဲ့အလားမကန်နဲ့အဲ့လိုနေပြီးတော့ထုတ်တာပေါ့ထုတ်ရမယ်မြတ်စွာဘုရားမြင်တယ်ကြည့်တယ်ဒီနေ့ဗရာစာကြီးထွက်တော့ဝင်ပဲနေနော်ယောဂီတို့
အဲ့ဒါဆိုတာယူနေတဲ့မိမဘုရားပြရတဲ့လူသောတာပန်ပြီးတယ်။ယောဂီရောအကောင်းနေ။အေးကြိုးစားပြီးနာအဲ့ဒါပြောတာ။နော်သေချာနာတော်ပြီးတော့လိုက်လာခဲ့။ပုံမှန်ယူမှာအဲ့ဒါပြောပြတာ။နော်အဲ့ဒါနဲ့ကြွတော့ဘုရားလမ်းပြောတယ်။ဘုရားရဲ့အမနာမှာဘုရားတော်ပြည့်တဲ့ဟေးဟေးမလို့ကြပါနဲ့ကွာ။ဖယ်ပြီးတဲ့ဆံနေရာဖယ်ပြီးတဲ့ဆံဗရာဆိုင်။ဘုရင်စနေဆိုမြင်လို့မကောင်းဘူးလေ။ဘုရားရှိသွားရင်မကောင်းတော့ဘုရားဆိုတာတုံလို့တယ်ဆိုမှမဟုတ်တာ။သူကဝိလစ်တဲ့ဖြစ်တယ်မနောဒေါရပေါ်လာတယ်အဲ့ဒါသုတ်ပိန်ကြမရှိဘူးလို့မြင်ထားတယ်ခင်ဗျာဘာတနာဖြစ်တယ်ဘုရားသို့တော်သူတော်ကောင်းရှိဆိုတော့လူရကနေတော့မြင်လို့မတော်ပါဘူးဟေးဟာမနောနဲ့မလားနဲ့သွားယူမမောင်းနဲ့မမောင်းနဲ့ဟေးသမီးဖယ်ပေးလိုက်ပြိတ္တလမ်းပဲပြိတ္တကဖို့ဆိုတော့နော်လမ်းပေါ်ဗဒါရှစ်သမီးလာလာလာရှစ်သမီးဒီလိုလာအင်မနပါရတဲ့အင်မနညွန်နူးတဲ့အသားနဲ့လမ်းပေါ်ကသူအဟောတယ်နော်သူ့အယူမယူမဆိုဟိုလူကပြစ်လို့ဟိုလူကရိုက်လို့မကြွရင်ကြွရင်ရော့အင်းမျိုးစုဆိုပြီးပေးကျင်နာတနာရင်ကင်းတဲ့အတန်လေးနဲ့သူဆက်ဆံရင်းခံရယူရဲဘွာအရင်မှာအဲ့လိုရဲရဲတက်တက်ပြောဆိုခံရတဲ့အချိန်မှာအင်မနာဂရုဏာမေတ္တာနဲ့ချမ်းသာရင်းနဲ့နှလုံးသားနဲ့ဗဒါရှစ်သမီးလာဒီလိုလာခဲ့ငါ့ရှိလို့လာသမီးရဲ့လာခဲ့လာခဲ့ဒီလိုလာခဲ့လို့မေတ္တာတန်အပြည့်နဲ့ခေါ်လိုက်တဲ့အတန်ကိုဗဒါချိုင်းတော့ဟာအတန်ကရှူပါလိုက်လားသူအဲ့ဒါလေးသိတာအဲ့ဒါဆိုဘုရားကိုကြည့်စိုက်စိုက်နဲ့လူရှားတိုင်းလာတာပေါ့ဒါကရောက်ပါအိန္ဒိယပြည်ဆိုတော့ဒီမှာပေါ့ဒီလိုဝိယုံကြီးပြောကပြစ်ပေးလိုက်အဲ့ဒါလေးပုံလွန်ပြီဘုရားရှိခိုးထိုင်ဆရာတရားလေးတဘာရပဲဟောပါနော်တဘာရပဲဟောတယ်အဲ့ဒါလေးပြန်ဟောတယ်လွယ်လွယ်လေးဒီမှာဦးသေးရလေးရေးလာလဲချက်ထားတော့ဒါလေးပြောပြနော်နာသတိဗုဒ္ဓတာနာယနာပိတာနာပိဗန္နဝါအန္တေနာရိပန္နတနတိညာတိတုဒါနာတာဒီတကားလေးနဲ့သောတာပန်ဒီတာနော်တာနာယကိုယ်ဝေဟာအလုံးကပုဒ္ဓါပါရမီတို့သည်နာသတိမရှိကုန်ပိတာလိမိဘတို့ဒီလေနာသန်ဒီမရှိကုန်ဘန္နဝါပိသင်္ကိုသားချင်းတို့ဒီလေနာသန်ဒီနာသန်ဒီမရှိကြလေရှစ်သမီးရဲ့မင်းတို့ကတော့လောကကြီးထဲမှာငိုလာရတာမြေကြီးရသမုဒ္ဒရာ၄သိန်းလောက်ဖြစ်ပါပြီနော်အဲ့လိုငိုနေလေဆိုတာကလေအပြင်ကသာသမီးပေလို့ဖြစ်ပေါ်နေတာမဟုတ်ဘူးတချို့ကတော့အပြင်ကသာသမီးပေလို့ငိုတယ်အဲ့ဒါကြီးဟောတယ်ဖြစ်နေတာအဲ့လိုမဟုတ်ဘူးနော်တရားရဲ့လူငယ်ကနာသန္တိဗုဒ္ဓရှင်သမီးရဲ့မင်းရဲ့မနောဒွါရပါလေအမရိကူရာသရဲ့ဖြစ်မှဖြစ်ရလေရှင်းသာခေသာရှင်သာလယူရတွေ့တာကကူရာသအာယုံပေါ်လာအဲ့ပေါ်လာတဲ့အာယုံပါလေအဲ့ဒါသိယောက်ျားနေလည်းမရှိဘူးနော်မေးတားကြပါဦးမေးရဲ့တကလေးတော့ပြောရေထဲမှာမြုပ်မြူသွားတဲ့တားအကြီးပေါ်ရဲ့အာယုံနော်ဗရာနာသန္တိမရှိဘူးပုဒ္ဒါပါနေလေရှင်သမီးဗရာရဲ့မင်းမနောဒွါရပါလေမေးတားကြပါဦးမြို့လိုက်ပေါ်လိုက်ညလိုက်ပေါ်လိုက်နောက်ဆုံးလက်သေးပဲပေါ်ပြီးသုံးသုံးမြုပ်သွားတယ်။အဲဘာကြီးကောင်လေးအာယုနာခံပြီးမရှိပါ။မင်းမနောတော်ရမှာပေါ်နေတဲ့ခန္ဓာဓမ္မယုံဥပ္ပနဲ့ခန္ဓာသည်ပုဒ္ဒါပါနေတဲ့နာခံပြီးမရှိဘူးသမီးရဲ့။အဲ့ဒါလေးတို့တသံတရာတော့အဲမနောတကားကမှနှိပ်တကောင်နေတဲ့မနောတော်ရမှာပေါ်လာတဲ့အာယုဥပ္ပနဲ့ခန္ဓာကိုယောက်ျားပါမိန်းမပါ။အပုပ်ကွာသတ္တဝါအဝိဇ္ဇာပုံလွှမ်းလို့အဲဓမ္မယုံဥပ္ပနဲ့ခန္ဓာကိုအရှိတင်ပြီးသားတင်ပြီးနေနေပြီးအမေပေဆွေမျိုးသေးလို့အရှိတင်ပြီးငိုခဲ့ရလို့အရှင်မနဲ့ငိုခဲ့ရလို့မျက်ရည်ကသမုဒ္ဒရာ၄စင်းမကောက်ဘူးအပြင်ကသားပြီးပြောရလားဓမ္မယုံသားပြီးရှင်နေတော်ပြောရလားရောရိုသေချာလိုက်ပါတော့သေချာလာတော့ပါဟုတ်လားရှင်သမီးရဲ့မင်းရဲ့မနောတော်တော့ပါထင်လာတဲ့ဗုဒ္ဓမင်းသားကြပါဦးနော်ဗရာရဲ့မင်းကတော့မင်းကိုငါဆင်းရဲပေမဲ့ဒီငါအင်မတန်ရှိတော်ပါကွာသမင်းလေးဇွန်လေးခေါ်နော်ပကံနှခါပေါ်တက်ထိုင်တော့ဘူးအတူတူပကံလေးတွေမှာတယောက်သားအတူတူစားအတူတူသွားနေတာအတိတ်ကအာယုံလေးပကံနှခါမှာယော့မောင်စားလေးယော့ချစ်စားလေးပြောနေတော့ဇွန်းလေးနဲ့ခွန့်ပြေငပိလေးပေါ့ဗျာသူများလို့ပေါင်ဖုံးနေပါရောအသားကြီးတော့မဟုတ်ဘူးပေါ့နော်ဆင်းရဲတော့လေဒါနဲ့သူတို့ပါသူတို့ပြောတယ်လေငပိလေးတို့ယော့မောင်စားယော့ချစ်စားယော့ဗရာစားယော့ဓာရာစားဒါကုရာသားစားသားဒီအောင်ပြောပေါ့ဒီလိုလေးခွန့်ကြွေးခဲ့တာအတူသွားအတူစားပကံနှခါပေါ်ဗျာတက်ထိုင်တော့ဘူးမမာကြီးစိတ်ကောင်းတယ်နော်အဲ့တော့ဗကန်းခါပေါ်တက်ထိုင်တော့မလို့တယောက်သားသူစွားသူစားရတယ်အဲ့ပြောလိုက်တော့သမင်းကိုညူခဲ့တာလေကုဒါသချစ်သမီးရဲ့အဲ့ဒီမှာလေမင်းကိုယုံချလို့ချင်းနေတာမနှောတော်ရပါအဲ့မနှောတော်ပါချင်းနေတဲ့အရာတွေကအတူသွားအတူစားပြီးတော့ဗကန်းခါပေါ်တက်ထိုင်တော့မလို့ဖြစ်ခဲ့တဲ့အခါသမီးရဲ့မနှောတော်ရမှာအခုပေါ်လာနေတယ်အဲ့ဒါကချစ်သမီးရဲ့အဲ့ဒါငါနဲ့ငါယောက်ချနေတဲ့ငါတန်ဒီမရှိပါဘူးအပြင်မှာယောက်ျားမရှိဘူးလို့ဘုရားဟောနေတာလားမှန်ပါဘူးအပြင်မှာသားကြီးကောင်လေးမရှိဘူးလို့ဟောနေတာလားမှန်ပါဘူးဒီမှာစွန်ချီသားရဲ့သားလေးဆိုတာမရှိဘူးလို့ဟောနေရလားအဲ့ဒါယုံနံပရမတ်ဒီသမီးရဲ့ယုံကြမှုလင်မဟုတ်လို့အပြင်ခါရာတွေကိုဟောထုတ်နေတာလားမဟုတ်ရေရှာမဟုတ်ပါယောဂီတို့ရဲ့ယောဂီတို့အဲ့တရားမျိုးကြီးလုပ်နေလို့ပြောရရင်ဖြစ်ပါတယ်နော်ဒီချာနာတော်မှာအေးအဲ့တော့ရှင်သမီးရဲ့မနောဒေါရမှာတင်လာအဲ့ကိုဒါသားရဲ့အတူသွားသူစားအောင်လေမနောဒေါရတင်လာတယ်အဲ့ဒါရှင်သမီးရဲ့အဲ့ဒါယောက်ျားနေတဲ့နာသန်လေးမရှိဘူးနာပိဘန္နဝါနာပိတာပိတာလိအမိဘဒါအမိပဲ
ဒါအမေပဲ။ဩအမေကကျမကိုဆိုတာအထွေးဆုံးလေးမို့ချစ်တယ်ချစ်တယ်။ဩသမီးရဲ့ညီလေးနော်ဘယ်လိုကောင်းမလဲ။ဝတ်လိုက်စားလိုက်ပြောလိုက်ပါလိုက်သွားလိုက်သွားလိုက်နဲ့မေကြီးကြီးကမေကြီးကြီးကအလိုလိုက်ပြောအမေကငါ့ကိုအချစ်ဆုံးလေးအထွေးဆုံးလေးအမတန်ချစ်တာအမေအာရုံလေးပုံပေါ်ပြီးတော့ဒါအမေပဲလို့ချစ်သမီးရဲ့ရှင်ပြီးတော့ဒီအမေကိုအရှိရှင်ပြီးတော့ချစ်သမီးရဲ့အမေရှင်ပြီးတော့ငိုခဲ့ရတယ်။သမှုတရားလေးစင်းမကောက်။ချစ်သမီးအခုသေချာပြန်ကြည့်သားမှာငါပိတာသူငါပိတာပြီနော်ပိတာပြီမိဘဆိုတာမင်းမနှောတော်တော့ပေါ်လာတဲ့အမေရဲ့အာယုဓမ္မယုံဥက္ကနဲ့ခဏဟာမင်းကိုငွေးခဲ့တဲ့အမေနေနဲ့နာသန္တိမရှိဘူး။နော်ပိတာပြီဖခင်ပြီပိတာဖခင်ပြီနာသန္တိဥဒ္ဒါမင်းမနှော sorry ပိတာပြီပိတာဖပြီမင်းမနှောတော်တော့ပေါ်လာတဲ့ဓမ္မယုံဥက္ကနဲ့ခဏအဖေနဲ့လူနဲ့ချစ်သမီးရဲ့သေချာကြည့်ပါမင်းမတော်တော်ပေါ်လာတဲ့အာယုံဟာအပြင်ကအဖေအနေနဲ့ဆွဲယူစရာမရှိဘူး။အဲ့ဒါကိုမင်းတို့ကလို့ကဒါသားပဲ၊ဒါအဖေပဲ၊ဒါအမေပဲ၊ဒါလင်ပဲ၊ဒါကိုကြီးပဲဆိုပြီးတော့မင်းတို့ကလို့ကဓမ္မယုံဥက္ကဋ္ဌခန္ဓာကြီးပေါ်လာတိုင်းပေါ်လာတိုင်းမှာအရှိတင်အဝိဇ္ဇာမှောင်ဖို့အရှိတင်ပြီးတော့သမှုရတဲ့ဆွဲယူရဲလို့စင်ရဲတန်ခါကြီးပဲပြီးတော့မြည့်ရင်ကြတာသမှုတရားလေးစင်မကဘူးရှင်သမီးရဲ့။အဲ့ဒါကိုမင်းသိရှာရှိသမ်းလား။ဗရာအောင်ပေါ့။ဟာသူကလုံးမေးပြီးစဉ်းစားကိုယ်ကလည်းရှိချင်းကလေးတိုင်းတိုင်းပေါ်လာမငူအစ်ရှာစနာဟုတ်တယ်ဒါအကြောင်းအစင်ပေါ်လာအကုန်ဒီမလားကိုယ်သာသားတဲ့တော့တို့တယ်ဟာကြောင်းတဲ့ဆယ်ပြီးကုံသွားပါလားဂျင်နာခဲ့တဲ့အာုံလေးတည်သွားတဲ့အာုံလေးပေါ်လာကုံးနေမိသားကေပေါင်းမိရဲ့မိသားကေပေါင်းမိရဲ့တပင်းနဲ့မြို့ပြီးနစ်သွားတဲ့အာုံလေးပေါ်လာဟုတ်ဒါဘုရားပြောလို့ဘာသာအကြီးကုံလို့ဆွဲကြရမရှိပါလားစဉ်းစားငြင်းတားလေးကချစ်ချစ်တော့ဒီနေ့ဝေးလာတဲ့ကလေးလေးဆုံးကပုတ်ပေါ်တာအကောင်ရှိပြီငိုလိုက်တဲ့ကလေးရဲ့အတန်လေးကမနှောတော့တာအထင်လားဟောဒါလည်းဆုံးလာလို့ပဲပါကြီးလေးလို့ကိုရာသားလို့ဒီအာယုံကမနှောတော့တာပေါ်လာလားဒါကငါကအရှိကျင်းနေတာပါလားဒါကငါကလင်နဲ့သားပဲသားငယ်လေးပဲလို့ဖြစ်နေတာပါလားဟောဒါရီယာတရန်လူပဲဟာဒါမဟုတ်ပါလားဟာဒါဆွဲရစရာလေးနဲ့မရှိပါလားအဖေအာယုံပေါ်လာလိုက်မိအာယုံပေါ်လာလိုက်အခွေးအာယုံပေါ်လာဟောဒီအာယုံကအကြောင်းနဲ့တည်းပေါ်လာတယ်ဖြစ်ပြီးကုန်တဲ့ဒုက္ခသစ္စာပါလားချစ်သမီးရဲ့အဲ့ဓမ္မယုံဥပါဒေခန္ဓာဟာလေငါတန်တိပု္ပ္ပာတားနေလည်းမရှိဘူးငါသာရာယချစ်သမီးအဲ့ဒါကိုအားကိုးရတွေ့တာရလို့သွားပြီးမဆုတ်ခိုင်းပါနဲ့ချစ်သမီးကအဲ့ဒါကိုအားကိုးရတွေ့တာရလို့အဝိဇ္ဇာနဲ့ပေါင်းပြီးတော့တဏှာလိုဇာတ်နဲ့သွားအားကိုးလို့အဲ့အားကိုးတဲ့စိတ်ကသမီးရဲ့မနှောအိမ်ကိုအပူလောင်ရတာပါအဖေကဒီလိုခေါ်တာပေါ့အဲ့လိုခေါ်လို့ဆိုရင်နှလုံးသမီးကြီးတော့ကပြောရတယ်ရှင်ဘုရားဘုရားကြီးတော်မှာသိပါပြီဦးလေးချာနော်စာပေကပါတော့သောတပတ္တိရေသောတပတ္တိဖလေသောတပတ္တိဖို၌ဗထာသာယတိပါတယ်ရှင်ဟန်းဖြစ်တော့ပါတယ်เนาะအဲ့တော့ဒီလရှင်ဟိုသီလရှင်လည်းဘိက္ခုနီမာယူဝတ်ပါတယ်ဘိက္ခုနီမာယူဝတ်ပြီးတော့တရားကိုအားထုတ်ပါတယ်မနောဒရပေါ်လာတယ်ဓမ္မယုံဥပါဒနဲ့ခန္ဓာလေးလေးเนาะရှင်စရာပဲပေါ်ပေါ်မုန်းစရာပဲပေါ်ပေါ်ပေါ်လာတဲ့ဓမ္မယုံဥပါဒနဲ့ခန္ဓာတို့ကောင်းပြီနောက်ဆုံးအရင်မှကြီးကြမှာဗထာသာယအဲ့လိုလင်းသေးသားသေးအယူမကြီးဘဝရောဖေမေရသေးအဲ့လိုဒုက္ခကြီးကိုဘာကြောင့်လောကမှာတွေ့ကြုံရလဲပြောအေးအတိတ်ကပြဿနာဖြစ်ခဲ့မှုတဲ့လူသူ့ကိုအနိုင်ကျင့်နေတဲ့လူတွေရှိတယ်။အဲ့လူရှောက်ရောက်လို့ဘာလို့နင်းလို့ရှောက်လို့ငါ့ကိုဒီလောက်အနိုင်ကျင့်ခဲ့တာနင်းလို့ရှောက်လို့ငါ့ပြည့်စည်ချင်အောင်မှာပေရင်းလို့တဲ့ပေတော်ငါမြင်ရမှာအေးလေလို့ဝစီပေရာဒီတိုင်းရှောက်ခဲ့တဲ့အကုသို့အမျက်ကြောင့်အဲ့ဒါကြီးကကံလူပြီးသူ့လင်းလေးပြည့်သူ့သားလေးပြည့်တော့သူ့ဖေမေပြည့်သူ့မျက်စိအောက်တယ်ပေမစက်ဒီလည်းမကြမ်းရတဲ့ဟောပြီနော်ကုက္ကဋ္ဌလေးလည်းမထားကြတဲ့အညိုလေးလည်းမပွဲကြနဲ့ပါပလာတဘူးလားပါလာရလားပါလာတော့ဒိဋ္ဌိနေနဲ့ပါပါလားအမျိုးနေနဲ့ပါပါလားအေးသတိထားကြောက်ကြမကောင်းလားကောင်းလားကောင်းတယ်အဲ့တော့မှသူကစဉ်းစားတယ်ဩသူဘေကူနီမဆွန်လေးတော့ခံစားတမင်အောင်နေတရားလေးနှလုံးသွင်းတယ်တမင်ဝေးထိုင်တယ်ခုရုပ်ရည်လိုထိုင်တယ်တမင်ဝေးထိုင်တယ်ခန္ဓာကိုယ်မယုံမတင်သားတယ်ခိုင်းရလို့ကောင်းလို့အသာလေးထိုင်ခန္ဓာကိုယ်ညတော့ထိုင်တယ်သူမနှောတော်တာကိုကြည့်မေတ္တာလေးပို့နေတယ်များသာတော်ကြီးချမ်းသာပါစေမနှောတော်တာကိုပေါ်လို့အလိုတော်တော်ချမ်းသာပါစေမေတ္တာကမ္မထာလေးပို့ဘုရားကတော့အော်ဘုရားကတော့ကျေးဇူးကြီးလိုက်လားအရန်မနှောတော်ရမှာတိုက်ဆိုင်တဲ့အခါမှာအဲ့ဓမ္မယုံဘုရားကရတော်မီရဲ့အာရုံပဲပေါ့ပေါ့တော်တော်ရောက်လာအာရုံပဲပေါ့ပေါ့ဘယ်အာရုံပေါ့ပေါ့ဘုရားဆော်ပြရဲ့မနှောသည်ဘုရားဆော်ပြရဲ့နောက်ကစိတ်ဒီဋ္ဌိတဏမာနခင်းတော်မူပါလားဘုရားကတော့လေးစင်ငါရောကြည့်လိုက်ဒိဋ္ဌိမောင်လေးကြွအဋ္ဌိမောင်လေးငငယ်ဦးရဲ့အာရုံလေးရှားခဲ့ဦးရဲ့အာရုံလေးအရာရာခံစားခဲ့တဲ့အာရုံလေးတွေ့ကြုံခဲ့ဦးရဲ့အာရုံလေးအိုးတော့ကမနှောတော်ရကြကြကြည့်ရတာအကြောင်းလိုက်ဆိုင်နေဖြစ်တယ်ပြက်တယ်ဂုံးနေတယ်ဟောလိုက်ဆွဲရမှရှိပါလားဆိုင်ဆွဲရမှရှိပါလားဆိုမညာသေးရယ်မဆွဲဘူးတစ်ချက်မဆွဲတော့တနာတစ်ချက်သေးတစ်ချက်မဆွဲတော့တနာတစ်ချက်သေးတစ်ချက်မဆွဲတော့တနာတစ်ချက်သေးအဲ့လိုနဲ့လိုက်ပြီးပြုစရာမရှိမှန်းသိတနာလည်းလိုက်မပြုဒေါသလည်းလိုက်မပြုရုပ်ရုပ်ထိုင်းအောင်လေးကြကုံသွားတယ်ထကရကကြသတ်ကုံးနေအောင်ငါစီကဆွဲစရာမရှိပါလားဒီတရားကုံဆုံးနေတဲ့တရားပါပျောက်ွယ်နေတဲ့တရားပါလား
သူကပါပဲလို့ယူဆရံရှိတာမြတ်စွာဘုရားဒီမှာဟောတာပါဒါရီကဘာမှယူဆရံမရှိတဲ့တရားပဲလို့နောက်အဘရာဇာကြီးဆိုတော့သောတာပန်ဒီမှာကြီးကနှလုံးသွင်းအဲ့ဓမ္မဘုရားတခါတော့နောက်ကတဏှာနဲ့လည်းမဖမ်းဘူးဒေါသနဲ့လည်းမဖမ်းဘူးကိုယ်နေတော့သာပဲညာနဲ့မြင်ပြတတိယအဲ့ကုံဆုံးမှာပြီးပြီးတော့နေတဲ့အခါမှာအာဘောဓုခန်းနဲ့ဂျဟနာမကြီးဖြစ်ပါတယ်ယောဂီတို့တရားနှလုံးသွင်းရမှာကအဲ့ဒါနော်ယောဂီတို့ရဲ့မနောအိမ်ဒုက္ခအပေးဆုံးသည်အပြင်ကယောက်ျားမဟုတ်အဲ့မနောဓာရမှာမြင်ခဲ့ဘူးကြားခဲ့ဘူးလေဓမ္မယောဥပ္ပန္နခန္ဓာကိုအရှိတင်တဲ့အဝိဇ္ဇာရောက်လာလည်းမသိရဘူးလားသိရလားသိပါပါဘုရားအဲဒီသမုဒိယသစ္စာဆိုတာဟာအပြင်မှာသားကျုပ်မှုမရကျုပ်မှုစီဝါချာတော်ပြောတာလားသိပါပါဘုရားအေးအဲ့ဒါပြောတာအကုသိုလ်ရေပြုပေးရဆိုရင်သားတစုံရေတဲ့တည်းရဆိုရင်ဘာလို့ရေများတဲ့ကုသိုလ်များအောင်မကြိုးစားဘူးလားကြိုးစားပါဘုရားအေးကြိုးစားမယ်နားလည်းမယ်နော်ဒါလည်းကဲကောင်းပြီအဲ့ဆိုကဲစိတ်ထဲမှာအကြောင်းတည်းလို့ပေါ်လာရတာသူလေလားငါလေလားဓမ္မယောဥပ္ပန္နခန္ဓာလေလားအဲ့ဓမ္မယောဥပ္ပန္နခန္ဓာပုဂ္ဂိုလ်တ attva လားသူလားငါလားအကြောင်းတည်းဆိုင်ပြီးဖြစ်ပြီးပြက်ပြီးကုန်တတ်တဲ့နေရာလားဖြစ်ပြီးပြက်ပြီးကုန်တတ်တဲ့နေရာအဲ့တော့ဖြစ်ပြီးပြက်ပြီးကုန်တော့အဲ့ဒါဒုက္ခသစ္စာလားဒုက္ခသစ္စာလားဘယ်မှာမို့လာပါလိမ့်ဘယ်မှာဒုက္ခသစ္စာမကုန်တော့ဘူးလားကုန်တော့လားအဲ့ဒုက္ခသစ္စာကုန်လာတဲ့အခါကျမဲ့ညာကအဲ့ဒါကိုရှိတယ်မဆွဲရင်ဘာညာပေါ်ပါလိမ့်မဲ့ညာမပေါ်ဘူးလားပေါ်လားအဲ့မဲ့ညာပေါ်တယ်ဆိုတော့သမုဒိယဆိုတဲ့ဝိဇ္ဇာတဏ္ဍာကစိတ်မှာကတိုင်လေးလားသမုဒိယသစ္စာဖြစ်ခွင့်မရပဲမသိဘူးလားသိလားအဲ့တဏ္ဍာကပုံပေါ်တဲ့ခန္ဓာတွေအာယုန်တွေထက်ကတက်ကစိတ်ထဲမှာပေါ်သေးလားအဲ့တော့ဒုက္ခမငြိမ်းဘူးလားငြိမ်းလားသစ္စာလေးပါဘယ်မှာဆုံးပါလိမ့်အဲ့ပေါ်လာတဲ့ဓမ္မယောဥပါတဲ့ခန္ဓာသူပဲမှာပဲလို့ယူဆွဲပဲစိတ်နဲ့နေရရင်ကိုယ်နှလုံးအိမ်ကသောကပိတိဝါဆိုပြီးဥဆွေးမှုငိုကြွေးမှုတွေမငြိမ်းနိုင်ဘူးလားငြိမ်းနိုင်တာအဲ့လိုကိုကအေးငြိမ်းတော့မှပတ်ဝန်းကျင်ကိုချမ်းသာသူကရအောင်လုပ်လို့မရဘူးလားရတယ်ဒါဆိုလို့ရှိရင်ဒုက္ခပိတိရာဒီအပြင်ကရှေစခေါင်းဆုံးခန္ဓာကဒုက္ခသစ္စာလားမနောဒွာရပေါ်တာဒုက္ခသစ္စာလားဒါဆိုယောက်ျားမင်းကပုဂ္ဂိုလ်တ attva မရှိဘူးလို့ဖျားဟောတာဒီအပြင်ကခန္ဓာကိုဟောတာလားမနောဒွာရပေါ်တာကိုဟောတာလားဒါဆိုသမုဒိယသစ္စာဆင်းရဲဒီကြောင်းမှန်ဆိုအပြင်မှာစီးပွားဥစ္စာတွေစုတာကိုပြောတာလားပိုက်ဆံချတာကိုပြောတာလားအပြားတ attva ချမ်းသာအောင်စီးပွားဥစ္စာတွေစောင့်ရှောက်ပြီးတော့ထိမ့်သိမ့်တာကိုပြောတာလားဓမ္မယောဥပ္ပန္နခန္ဓာကိုအမှန်မသိတာကိုပြောတာလားဟုတ်ပြီဓမ္မယောဥပ္ပန္နခန္ဓာကို तू ပါပဲငါပါပဲလို့ယူဆတဲ့စိတ်ကောင်လည်းသမုဒိယသစ္စာဖွဲ့ပါသည်အဲဓမ္မယောဥပ္ပန္နခန္ဓာကအမှန်တည်းတော့မယူဆတဲ့နေရှိတော့သမုဒိယငြိမ်းလို့အမှုတွေမကင်းဘူးလားကင်းလားနိဗ္ဗာန်ဆိုတာစုများတောင်းစရာလိုသေးလားဒုက္ခငြိမ်းပြီးအေးပြီးမနေရဘူးလားနေရလားအဲယောဂီတို့ဒီဒီတရားကိုသိသိပြီးတော့ဓမ္မယောဥပ္ပန္နခန္ဓာကိုပေါ်၌မိမိသူတို့ပါသာပဲသူပဲရှိသူပဲမုန်းသူပဲဆိုအယူဆွဲကင်းရသည်ဖြစ်၍ဒီအာယုံတို့ကိုထောက်တာအပြင်မှာရှိသောတ attva တို့မိမိတို့ကံမကောင်းညာမကောင်းကြောင့်သောတ attva တို့ချမ်းသာအောင်ကိုမှုနှုတ်မှုစိတ်မှုတို့ဖြင့်ထာဝရပြုကျင့်ပြုဆောင်နိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။